โอเคเจ้าเรามาร์เก็ตติ้งကိုမလေ့လာခင်မှာမာကတ်တင်းဆိုတာဘာလဲဆိုတာတော့သိနေရမယ် What is marketing marketing ဆိုတာဘာလဲအဲ့တော့မာကတ်တင်းဆိုတာဘလာဘလာဆိုတဲ့ဆိုအမိတ်နေအများကြီးအများကြီးပဲโอเคเนาะအဲ့တော့ခုတကကျွန်တော်တို့ medical marketing association က definition point နဲ့အဲ marketing ဆိုတာ marketing definition ကိုပြောပြမယ်ပေါ့เนาะသူကဘာပြောလို့ဆိုတော့အဲ marketing is the process of planning and executing the concession pricing promotionand distribution of ideas goods and service to create a chain that's the individual and organizational objectives တဲ့ okay ဒီမှာဘာပါလို့ဆိုတော့အဓိက keyword က satisfy ပေါ့နော် marketing လုပ်တယ် marketing လုပ်တယ်ပစ္စည်းတွေနဲ့ service တွေဝန်ဆောင်မှုတွေ idea တွေပေးတယ်ဆိုတာအဓိကကတော့ဘာကိုလဲလဲလာတော့ဆိုတော့ customer ရဲ့စိတ်ကြည်နှက်မှုရအောင်တို့ကလှုပ်ဆောင်ပေးရတာပေါ့နော်အဲ့ဒီတော့တို့ကအဲ့ဒီ customer ရဲ့ထင်မြင်ချက် concession တွေနောက်အဲ့ဒီကိုရဲ့အဲကုမ္ပဏီ service တွေရဲ့ဈေးနှုန်းတွေ pricing တွေနောက်ဒါတွေကိုမြများရောင်းမြများလို့ရအောင် promotion က promotion strategy တွေနောက် user တွေကိုရအောင်ဖြန့်ချီတဲ့ distribution တွေအကုန်လုံးအဲ့ process တွေအကုန်လုံးပါတယ်ချော marketing ဆိုဈေးရောင်းတာ marketing ဆိုဈေးရောင်းတာတခုတည်းမဟုတ်ပါဘူး marketing မှာဒီ concession pricing promotion distribution တွေအကုန်ပါတယ်ဟုတ်ရေနော်အဲ့တော့အဓိကကmarket လုပ်တယ်ဆိုတော့ဘာလို့လဲဆိုတော့ဒီ customer တွေရဲ့ lower check need and want တွေကျွန်တော်တို့ကရှာဖွေဖော်ထုတ်တာဟုတ်ရေနော်ရှာဖွေဖော်ထုတ်ပြီးတော့ဟိုကကုပစ္စည်းဘလောက်ကောင်းနေဆိုတာပြောနေတာအဲ့ဒါ marketing မဟုတ်ဘူးဟုတ်ရေနော် user တွေရဲ့ lower check တွေကဒါ user တွေမှာပြဿနာတက်နေတယ်အဲ့ပြဿနာကိုကျွန်တော်တို့ရဲ့ product ကျွန်တော်တို့ရဲ့ service ကဘယ်လိုဖြေရှင်းပေးပါတယ်ဆိုပြီးတော့ရှင်းပြနိုင်ပြီးတော့ user တွေဒီပစ္စည်းမှာမရှင်းသူတို့အခက်အခဲတွေမပြေလည်တော့ဘူးဆိုတဲ့သဘောမျိုးအဲ့လောက်ထိစိတ်ကြီးဝင်သွားအောင်ထိကိုပစ္စည်းကိုဝယ်ကျင်အောင်လုပ်တာကိုအဲ့ဒါ marketing လို့ခေါ်တယ် marketing ဆိုဈေးရောင်းတာတွေမဟုတ်ဘူးเนาะ customer ကို satisfy ဖြစ်အောင်လုပ်တာ customer တွေကဒီပစ္စည်းဝယ်မယ်ဆိုရင်ဒီပစ္စည်းရဲ့အခြေခံလိုအပ်ချက်ဟိုကရေသန့်တောက်မယ်ဆိုမှတော့ရေသန့်ဆိုမှတော့အတန်ရှင်းကြည်လင်နေတဲ့ရေဖြစ်ဖို့တော့လိုတယ်အဲ့လောက်တော့ customer တွေအားလည်းဟာမျောလင့်ထားကြတယ်ဟုတ်တယ်เนาะအဲ့ဒီပုံမှားမှပို့ပြီးတော့ဒီရေတောက်လိုက်တာနဲ့ဟိုကြည်လင်တန်ရှင်းတာတွေမကောက်ဘူးကျမကြီးတို့ပါပူကောင်းသွားတယ်အသားကြီးကြီးနေသွားတယ်အဲ့ဒါတော့ customer လောက်ကြီးတော့မမျောလင့်တာဘူးဟာလေမမျောလင့်ထားတဲ့ value ပါကိုယ်ကပေးနိုင်တယ်ဆိုတော့အဲ့ဒီရေတန်းကဘာတော်ရေတန်းဖြစ်သွားပြီတော်တော်ပေါက်သွားပြီပေါ့နော်โอเคနော်အဲ့တော့ကျွန်တော်တို့ marketing ဆိုတာ customer ကို satisfy ဖြစ်အောင်လုပ်ရတဲ့ process ကြီးတစ်ခုလုံးကိုကျွန်တော်တို့က marketing လို့ပြောတယ်โอเค